Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်ဒီကောက်သင်ခန်းစာမှာလဲကျွန်တော်ရဲ့ operator သင်ခန်းစာလေးကိုပဲဆက်သွားမယ်ဟုတ်ပြီနော်ဒီ operator လေးတွေကတော့နည်းနည်းလွယ်တယ်ဗျဒါ assignments operator ရှေ့မှာလဲအမြဲတမ်းသုံးခဲ့ပြီလားဒီမှာကြည့်ဒါကျွန်တော်နမူနာပြတော့နော် operator သင်္ကေတပါတော့ assignments equal to ဟုတ်နော် double equal မဟုတ်ရိုးရိုး single equal ပြင်တော့ example အနေနဲ့ a equal to 4ဆိုရင် a တဲ့ကိုပါထည့်သွားမှာနော်4ထည့်သွားမယ်တနည်းအားဖြင့် a ဆိုတဲ့ integer object type လေး sorry 4ဆိုတဲ့ integer object type number object type number data type လေးကို a ဆိုပြီးတော့ဗာတက်လိုက်တော့ level တက်လိုက်တယ်ဒါပဲဒါမှမဟုတ် assignment operator ရဲ့နောက်ကွယ်မှာသူဒီ assignment operator လောက်လိုက်တာ object တစ်ခုကိုဖန်တီးတယ်လို့မှတ်ထားပြီ memory ပေါ်မှာ allocation ယူပြီးတော့ Python နေနဲ့ everything is object ဖြစ်တာပဲတဲ့ object တစ်ခုဖန်တီးတယ်ဆိုဒါဆို assignment operator ဒါပဲနောက်တစ်ခု plus equal to ဒီကျွန်တော်ဒါလေးရေးမပြတော့နဲ့ရေးမှကျွန်တော်ထည့်သုံးတော့မယ်ဒီရေးသားပုံရေးသားနေရှိတယ်ဆိုတာမှတ်ထားပဲဒီ a plus equal to ဒီ a equal to a plus 4နဲ့တူတူပဲဆိုတာဒါပဲဟုတ်လားတကူကဒီ assignment ဒီ operator တွေကိုဒီ variable တွေကိုနောက်တော့ဒီ variable နဲ့နောက်တော့ခဏန်းတင်နဲ့ပေါင်းထည့်သွားတာဟုတ်ပြောတာသုံးပုံသုံးနည်းလေးကျွန်တော်program ရင်းနဲ့မှာပို့ပြီးတော့နားလိုက်ပြီးတော့လာလိမ့်မယ် okay မနော်ဟုတ်ပြီနော်အတူတူပဲဒါတွေကပေါင်းနှုန်းမြောက်စား modulus divide division ပြီးရင်တော့ဒါတွေက bitwise ဒါ exponent အချိန်မှာပြခဲ့ပြီဒါတွေကဟို bitwise တွေ okay မနော်ဒါဒီကျွန်တော်တို့ဘာ operator လဲဆိုရင် assignment operator ကဲနောက်တော့ advanced operator လေးသွားမယ်အဲ့ကောင်ဘာလဲဆိုရင် intensive operator သူက operator ရဲ့ category နာမည်လေးကိုအဓိပ္ပာယ်ပါပြီဒါအခုနကဆိုလဲ bit ဆို bitwise မလို့ bit တွေကို handle လုပ်လို့ bitwise operator ခုလည်းဒါ identifier ဆိုဘာလို့ဒါခွဲခြားဟုတ်လားမဟုတ်လားစစ်ဆေးတာခွဲခြားအဓိပ္ပာယ်ကိုကြည့်တယ်ဒီမှာကြည့် operator ရေးသားနေက is is ပဲနော် is ပဲနော်အင်္ဂလိပ်စကားလုံး keyword ကြည့်ပါနော် is ပဲ is နဲ့ is not နဲ့ is နဲ့ is not အဓိပ္ပာယ်ကဒါ is မင်းဖြစ်လား is ဖြစ်လားမဖြစ်ရင် true မဖြစ်ရင် false ဒါ is not မဖြစ်ဘူးလားမဖြစ်ဘူးဟုတ်တယ်ဆိုရင်ပါ true မဖြစ်ဘူးမဟုတ်ဘူးဟုတ်တယ်ဆိုရင်ပါ false ထွက်ဒါပဲနော် both operand နဲ့ refer to the same object ဟုတ်ပြီနော် refer to the same object is it ဆိုလို့ရ object တစ်ခုတည်းကိုသူတို့လှမ်းပြီးတော့ reference လုပ်နေရဆိုရင် true ဒါအတွင်းကြတိတ်ပဲကဲအဲ့ဒါတွေကိုကျွန်တော်ဒါတွေကတော့နမူနာပြမှရမယ်ကြည့်မယ်လောလောပါဇက်နဲ့ပြောနေကြာလေရှင်းနေသေးတယ် okay မလား okay မယ်ကြည့်မယ် the same object တူညီလားလို့ပြောကဲတော့ AB နဲ့ပဲပြလိုက်ပါမယ်ပြောခဲ့တယ် A equal to ဒီနေရာမှာကျွန်တော် serious လို့ထည့်လိုက်မယ် SI R US serious လို့ထည့်လိုက်မယ်အော်ပြီနော် serious ဆိုတော့ B equal to ဒီနှစ်ခု B equal to A ဟုတ်နော် B equal to A လို့ထားတာကဲဒီကောင်စစ်ကြည့်မယ်ဟုတ်နော် print sorry B equal to A လို့ထားမယ်ဟုတ်တယ်လေ B က A ကိုပဲလမ်းပြီး reference လုပ် B RIND print သိကြတယ်ဒီကောင်ကတော့ခဏလေးနော် single ပဲရေးလိုက်ပါဗျာ single ရေးရတတ်တာလေဟုတ်ပြီလား A is B A is B ကိုကျွန်တော်ထုတ်ပါနော် A is B ဒါဘယ်လိုထွက်လဲဆိုတော့ကျွန်တော်ပြမယ် A is B A ဟာ B လားတဲ့ဟုတ်လားမဟုတ်လားကိုယ့်ကိုစဉ်းစားရလေ A ဟာ B လားဆိုတော့ထွက်လာလိမ့်မယ် A is B true ဆို true false ဆိုပေါ့သူထွက်လိမ့်မယ် okay ဒါကို run ကြည့်မယ် run module save run module true ဟုတ်တယ်လေ A ဟာ B လားဆိုတော့မှန်တယ် true ဘလို့မှန်တာလဲကျွန်တော်အဲ့ဒါလေးပြောချင်တာဘလို့မှန်တာလဲဆိုတော့ဒီမှာကြည့်မယ်ဘလို့မှန်တာဒါကကြ interactive mode နဲ့ပြရတယ်ဒါကလောလောဆယ်တော့မပြတော့နော်ဟုတ်နော် print ကိုကျွန်တော်သုံးမယ် print ကိုဘလို့သုံးမလဲဆိုတော့ id written id function ရှိတယ်ဒီ id function ကဘာလဲဆို memory လိပ်စာကိုသူလမ်းပြီးတော့ကြည့်လို့ရ id numbers ဥပမာ id a ရဲ့ id number နဲ့ b ရဲ့ id number တူလားတူရင်မှန်တယ်လေဟုတ်ပြီနော် id b စစ်ကြည့်လားတူးနေတာဟုတ် print ထွက်မှာပေါ့ဟုတ်တယ်နော်အမှန်ထွက်မှာပေါ့ကြည့်လိုက်ပါ run module ပြန်လုပ်ကြည့်လိုက်ဟောမှန်နေလေတူနေတာ96920 992 96920 992ထီကနန်းမဟုတ်နော်ဟို memory address id number ကိုပြောတယ် okay မနော် ASB2 ဟုတ်တယ်လေ ASB reference တခုတည်းကိုလမ်းပြီးတော့ access လုပ်တယ်ကဲဒီနေရာမှာကျွန်တော် B ကိုပြန်ပြောင်းမယ် B equal to A ထည့်ထားနော်အဲ့ချိန်နေရတော့မှန်တယ် B equal to ပြန်ပြောင်းလိုက်မယ် A မဟုတ်တော့ဒီလိုပဲပြန်ရိုက်မယ် serious လို့ပြန်ပုံစံတူနော် SI R US serious လို့ကျွန်တော်ပြန်ရိုက်မယ် B တန်ရိုက်တာနော်အားကြောင့်ထပ်ပြီးပြန်စစ်တယ် B တန်ဖို့ဒီနေရာမှာ A မဟုတ်တော့ serious ဖြစ်နေတယ် A ကလည်း serious ဖြစ်နေတယ် run module 6.3 နေရှိပြောတယ်တူးနေတယ်လေဟုတ်တယ်လေ object နှစ်ခုသူတိုက်ကြတူးနေရဟုတ်တယ်လေဒီမှာလဲ serious စလုံးမှာကဲ serious ကို S လေးတစ်လုံးထပ်ပါအောင် Ctrl S ဟုတ်ပြီနော် run module
တူသေးလားမတူတော့ false တွေ့လား object မတူတော့ကြတော့သူလည်း reference နဲ့နေရာလည်းမတူတော့လိပ်စာလည်းမတူတော့ဒါဒီ object အသစ်ဖြစ်သွားတာဖြစ်တယ် A is B ဆိုတော့မှန်သေးလားမမှန်တော့ false ထွက်တယ်ကြည့်ရဆိုတော့ is not B ဒီနေရာမှာဒီအချင်းနေမမှန်ဘူးနော် A is not B A ဟာ B မဟုတ်ဘူးလားဟုတ်တယ်လေ B မှမဟုတ်တယ်ပြောင်းသွားပြီလေ run module okay မှန်သေးလား sorry မှန်တယ်လေဟုတ်တယ်လေ5960ခွန်963 5960ရှက်မှာနည်းနည်းစင်းနေတော့တူများတူသွားလားဒါမဟုတ်ဘူးလားဆိုတော့မဟုတ်တာမှန်နေရဖြစ်တဲ့တော့ဘာပြန်တော့ return true ပြန်ဟုတ်ပြီအဲ့ဆိုဒီ operator တွေဒီဘယ်လိုနေရာမှာအသုံးကြမလဲ object စစ်တဲ့နေရာတွေမှာအသုံးကြမယ်ဒီ operator ကိုလေ့လာဖို့လေကျွန်တော်တို့ရဲ့ built-in function ပါတော့ id function တွေတိုးလာပြီ print function ခုနကလည်း int function တိုးလာတယ် bin function တိုးလာတယ်နော်အဲ့ဆိုကျွန်တော်ဒီ operator ကိုရလဲ entity file ခွဲခြားတတ်မှတ်လားခွဲခြားတာဟုတ်လားမဟုတ်လားစစ်ကြည့်ရင်လည်းခါမှာဒီလိုဟာကိုသုံးတယ် okay မယ်နော်အဲ့ဆိုဒါဘာ operator လဲဆိုရင် entity operator ကဲနောက်တစ်ခုဒါလေးလွယ်လို့ဒီကောင်လွယ်လဲဆိုတော့ဒါအသုံးများမယ်နော်လွယ်တယ်ဆိုပြီးတော့ပေါ်သေးသေးတော့သွားလို့မလုံးနဲ့တက်လားအသုံးများတယ်ကြည့်မယ် membership operator ဟောနာမည်ကအဓိပ္ပာယ်လေးရှိတယ် membership operator ပါလားမပါလားစစ်တာကဲဒီမှာကြည့်မယ်နမူနာအနေနဲ့ကတော့ in operator ရဲ့နာမည်က in ပဲရေးတာလည်း in ပဲ in ရဲ့ not in နဲ့ဒါပဲ in ပါရင်7 in ခွန်ဒါခွန်3ခွန်9ထဲမှာပါတော့ဒီမှာကြည့်ဒီနမူနာကိုကြည့်လိုက်လေ7 in ဒါ list ထဲမှာခွန်ပါလားပါတယ်လေပါတော့じゃထူထွက်မယ် not in မပါဘူးလားဆိုတော့ဒါလည်းထူထွက်မှာပဲဟုတ်တယ်ကြည့်မယ်လက်တွေစစ်ကြည့်မယ်ဒီလိုမစင်းနေမှာကျွန်တော် bio ပဲလမ်းစစ်မယ် b ထဲမှာကြည့်လိုက်ဒါလည်း list တစ်မျိုးပဲလေ string ဒီလည်းပါပဲတော့ sequential data ပိုင်းတော့မှာအားကြောင့်မလို့ဒီမှာဒီမြင်လို့ရတယ် SIR US CDS ဟုတ်ပြီ IR U ကိုစစ်ကြည့်မယ်ဟုတ်နော် U ဆိုရင် print ရဒီ print ဟုတ်နော်ဒီနေရာမှာ U string U ကိုကျွန်တော်စစ်ကြည့်မယ် U in B B ထဲမှာ U ပါလားပါတယ်ဆိုသူဒီထူးထွက်လိမ့်မယ်မပါဘူးဆို false ထွက်လိမ့်မယ်ကဲအဲ့ဆိုတော့ဒါလေးပါ copy ရိုးမယ် control C ဒီဘက်ကိုလာ control V လာပြီးတော့ဒီနာကို present this is ဒီ U ရင် U ရဲ့ဟွာရောဖြတ်လိုက်မယ်နော်ပြီးမှဒါဒီက string handle လေးပိုင်းနေပြီလားကျွန်တော်ပြီးရင်ပြမယ်သူ့ကိုဘာတွေထည့်ချင်လဲဒါဆိုတော့ထုတ်ဆောင်ချက်လောက်ဆောင်ချက်နှစ်ခုဒီထဲမှာ UNB လို့လည်းထုတ်မယ်ဒါ UNB ရဲ့ဟွာကိုလည်းထုတ်မယ် true ဆို for ကိုလည်းပြန် run module ဟော UNB true တယ်ဟုတ်တယ်လေ B ထဲမှာ U ပါလားပါတယ်လေ SIR US CD အဲ့လိုပြောတာဟုတ်လား U not in B B ထဲမှာ U မပါဘူးလားဆိုတော့ဒါဘာထွက်မှာတော့ false ထွက်မှာပေါ့ဟုတ်တယ်မလားဒါဒီလိုစစ်တယ်ဆိုတာကိုမှတ်ထားပေး list တွေ database တွေဒါလေးကတော့ရှိနေတဲ့ data လေးကဒီမှာ SIR ရဲ့ series ဆိုတော့ကဏ္ဍလေး3လေးလုံးမယ်တကယ် program ရေးတဲ့ချိန်ကဒီ3လေးလုံးနဲ့မဟုတ် database အကြီးကြီးတွေနဲ့လောက်ရတဲ့ချိန်မှာစစ်တဲ့ချိန်မှာတည်တာလေဒါလည်းတော့တန်းစစ်တန်းအဖြေထွက်ဟုတ်နေလားတကယ်ကြောင့် data တွေကဟောပြီးတော့ memory ပေါ်မှာလှုပ်ဆွဲတာတွေလေးလာမယ်အဲ့ဒီຢာတွေပြဿနာတွေဖြေရှင်းရမှာလေကြုံနေဟုတ်ပြီ not mb u order unb လို့ကျွန်တော်ရေးလိုက်တာ not in ဆိုတော့ဘာထွက်တာနော် false ထွက်တယ်ဘာလို့လဲ u ကပါနေတာokay မနော်အဲ့ဆိုတော့ဒီ operator နှစ်ခုအသုံးပြပြီးပုံဒီနမူနာမှာတော့ကျွန်တော် list ပြပေးမယ်ဒါဒီလည်း list တစ်မျိုးပဲဟုတ်နော်တခုခုထဲမှာပါလားမပါလားစစ်ချင်တယ်ဆို membership operator တခုခုဟုတ်လားမဟုတ်လားစစ်ချင်တယ်ဆို identity operator is not in not in okay မနော်နောက်တစ်ခုassignment operator ကိုကျွန်တော်ရေးမပြတော့ဒီတိုင်းလေးပဲကြော်သွားတယ်ဒါဆိုမှတ်မိမယ်များရေးတာနဲ့ကျွန်တော်ဒါလေးကြုံရလိမ့်မယ် okay မနော်ဟုတ်ပြီကျွန်တော်နောက်တစ်ခေါက်သင်ခန်းစာမှာသွားမလဲဆိုရင် operator present desk ကိုသွားမယ် okay မနော် okay thank you ဗျာ